ကျွန်တော်နဲ့ပထမဆုံးဘိုင်1ဆော့ဖြစ်တဲ့ August နဲ့ Julian ပထမဆုံးသောဘိုင်1ပွဲလေးပါခင်ဗျကျွန်တော်ညီလေးက TikTok မှာဒီပွဲလေးကိုတင်ပေးပါလို့ပြောတဲ့အတွက်ကြောင့်ကျွန်တော်တင်ပေးလိုက်ရခြင်းဖြစ်ပါတယ်အဲ့တော့တကယ်ကျွန်တော်အနေနဲ့လည်းကျွန်တော်ကိုနားလည်ပေးနိုင်မယ်လို့ထင်ပါတယ်ခင်ဗျအဲ့တော့ August နဲ့ Julian သူ့အနေနဲ့အဆင်ပြေမယ်လို့ထင်ခဲ့ပေမဲ့ Hero Nature ရတော့ကျွန်တော်က Julian ကိုအများကြီးပို့ပြီး confidence level high နေတာဖြစ်တဲ့အတွက် Julian တော့လောလောဆယ်မှာဆိုရင်ကျွန်တော် Hero အားလုံးနဲ့ပေးပြီးတော့ချလို့ရတဲ့နေတာဒီကိုကျွန်တော်ယုံကြည်မှုရှိနေတဲ့အတွက်ကြောင့် Julian အနေနဲ့ August ကိုလုံးဝမကြောက်ရပါဘူးဒီပွဲမှာအဲ့တော့ early game နဲ့ကကျွန်တော်အနေနဲ့ level 3ရနဲ့ August ကိုကောက်လို့ရပါပြီ Julian ဆိုတဲ့ hero က level 3ရပြီဆိုတော့တော်တော်လေးကိုအလုပ်လုပ်လို့ရတဲ့ hero ဖြစ်ပြီးတော့တောင်းတောင်းဆိုကျွန်တော် tower ထဲထိလိုက်တိုက်တာပါဒါတော့ဒီပွဲမှာဆိုကျွန်တော် by 1ပွဲတွေဖြစ်တဲ့အတွက်ကျွန်တော်တို့က retreat နဲ့မဆော့ဘူးဗျာတချို့တွေက by 1ဆော့တယ်ဆိုပြီးတော့ retreat space နဲ့ဆော့ကြတယ်ဗျအဲ့ဒါကြီးအတိတ်ပဲမရှိဘူးเนาะ by 1ဆော့ရဆိုတာ mid lane မှာကို hero နှစ်ကောင်ဘယ်လိုထိန်းတာကျွမ်းကျင်မလဲဆိုတာရှင်တဲ့ပွဲမျိုးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် retreat နဲ့ဆော့ရင်ကြာတိတ်ပြီးမမိုက်ဘူးပေါ့လေကျွန်တော်item အပွင့်ဆော့မယ် item သူလည်းကြိုက်တာဆက်ကျွန်တော်လည်းကြိုက်တာဆက်မယ်ဆိုပြီးတော့ဆော့တယ် August နဲ့ Julian ဘိုင်1ကျွန်တော်ပြောတဲ့အတိုင်းပဲ Hero Nisha ကွာပါတယ်ဆိုမှဆရာသမား August ရဲ့ထုံးစံအတိုင်းဖက်နှက်မထည့်အတွက် Julian ကကျွန်တော်အနေနဲ့ August AD ဖွင့်တဲ့အချိန်မျိုးမှာနည်းနည်းရှောင်ပြီးတာနဲ့ like ကောက်ရုံပါပဲအဲ့တော့ early game နေသွားတဲ့အလျောက်တော့ August ကြီးကတော်တော်လေးကိုတိုင်ပတ်သွားတဲ့အနေအထားမျိုးမှာတကယ်ကျွန်တော်အနေနဲ့တွေ့ရမှာဖြစ်ပါတယ်အော်သူ့အနေနဲ့ဗတ်စားဖို့တော့ AD ဖွင့်ပြီးစားနေရတဲ့အနေအထားတစ်ခုမှဖြစ်တဲ့လျောက် Julian သွေးကိုတုံမပြုတ်တာပါပြီးတော့ကျွန်တော်လက်ရှိမှာဆိုရင်လည်း Julian ကိုကျွန်တော်ဗီဒီယိုမှာပြောထားတဲ့အတိုင်းပဲကျွန်တော်ရဲ့မွေးစားသားလို့ပြောရလောက်တဲ့အထိကို Julian ကိုအရင်ကြိုက်နေတဲ့အတွက်အရင်စော်ထားတဲ့အကြောင်းမျိုးလဲ Hero Power များနေတဲ့အကြောင်းလဲ Julian damage တော်လေးထွက်နေရလဲဖြစ်နိုင်ပါတယ်ဒီမှာဆိုရင်ကျွန်တော်ရဲ့ skill 2နဲ့နေ August ကတန်ရှော့သွားတာဖြစ်ပါတယ်ခင်ဗျအဲ့တော့ဒီပွဲလေးပြီးသွားတဲ့အနေအထားတစ်ခုမှာတော့ August အနေနဲ့တိတ်ပြီးလုံနိုင်တာတော့မတွေးလိုက်အောင်ခင်ဗျဘာသာလဲမစိုးပါဘူးသူကလည်းသူတော့ကောင်းပါတယ်ဒါပေမဲ့အရန်လောရလို့ခံစားရပါတယ် August ဆိုတဲ့ hero မျိုးကနည်းနည်းလေးထိန်းဆော့ပြီးလက်ကင်းသွားမှာဖြစ်ပေမဲ့ဒီ brother က level 4ရပြီဆိုတော့လုံးကျင်ပေမဲ့ Julian ရဲ့ level 3လောက်နဲ့လုံးနိုင်တဲ့အားကိုမရှင်နိုင်တဲ့အတွက်ကြောင့်ဒီ brother အနေနဲ့တော်တော်လေးပြတ်သက်ရှုံးတယ်လို့ကျွန်တော်အနေနဲ့ထင်မိပါတယ်အဲ့တော့နောက်ထပ်ကျွန်တော် challenge ခေါ်ထားတဲ့ညီငယ်လေးအနေနဲ့ဗီဒီယိုလေးကိုလည်းထပ်ပြီးတော့တင်ပေးမှာဖြစ်တဲ့အတွက်အားပေးကြပါအောင်ခင်ဗျအားလုံးကျေးဇူးအများကြီးတင်ပါတယ်နော်